မင်္ဂလာပါ Like Channel နေပြန်နေကြိုဆိုလိုက်ပါတယ်ကျွန်တော်တော့အောင်မြင်ပါဒီကဒီဗီဒီယိုမှာတော့ကျွန်တော် 12V ကနေပြီးတော့မှ 5V ကိုပြောင်းပေးတဲ့ circuit ပြုလုပ်တဲ့နည်းလေးကိုတင်ဆက်ပြမှာဖြစ်ပါတယ်ဒီဗီဒီယိုမှာဆိုရင်တော့ IC နဲ့ capacitor ကိုပဲသုံးပြီးတော့မှ 12V ကနေပြီးတော့မှ 5V ကိုပြောင်းမှာဖြစ်ပါတယ်သူ့ရဲ့သဘောတရားလေးတွေကိုသိမယ်ဆိုရင်တော့အရန်လွယ်ကူပြီးတော့မှအရန်ပဲရွေးရှင်းပါတယ်ဒီဗီဒီယိုရဲ့အဓိကရည်ရွယ်ချက်ကတော့ဒီကကောင်းမွန်ဆင်းရဲတဲ့ idea တွေထွက်ပေါ်လာစေဖို့အတွက်ရည်ရွယ်ပါတယ်ဗျကစိတ်ဝင်စားရဆိုတော့ကျွန်တော်အတူတူလုပ်ကြည့်လိုက်အောင်ဗျဒါလေးကတော့ကျွန်တော်တို့ transistor နဲ့အမြဲလူလိုမှားတတ်တဲ့6835 IC လေးပဲဖြစ်ပါတယ်။ IC ဆိုတော့ကတော့ကျွန်တော်တို့ transistor တို့ capacitor တို့ resistor တို့ကိုပေါင်းစပ်ထားတဲ့ integrated circuit လေးပဲဖြစ်ပါတယ်။အဲဒီ IC လေးတလုံးသုံးပြီးတော့မှတခြား component တွေမလိုဘဲနဲ့ဒီ component လေးတစ်ခုနဲ့တင်ကိုအလုံးများများလောက်ဆောင်နိုင်ပါတယ်။ဒီမှာဆိုရင် IC မှာဆိုရင်ကြည့်မယ်ဆိုရင်ဒီဘက်မှာဒီမှာသူ့ရဲ့ pin လေး၃ချောင်းပါပါတယ်။ pin လေး၃ချောင်းကတော့ဒါကတော့ plus minus plus ဖြစ်ပါတယ်။plus ကတော့ input plus ပါဒါကတော့ output plus ဖြစ်ပါတယ်ဒါကတော့ common minus ဖြစ်ပါတယ် common လို့လည်းခေါ်တယ် ground လို့လည်းခေါ်ရဖြစ်ပါတယ်ဒီကနေပြီးမှ 12V plus တွင်းလိုက်မယ်ဆိုရင်ဒီဘက်မှာ 5V plus ထွက်လာမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ဒီဘက်က 12V မှာလည်း minus 3ပဲဒီဘက်က 5V မှာလည်း minus 3ပဲဟာလေးဖြစ်ပါတယ် common လေးပါဒီမှာဆိုရင်တကယ်လို့ဒီ IC ဆိုတာကတော့ဒီဘက်ကနေပြီးမှ 9V ကနေပြီးမှ 35V ကိုတွင်းလို့ရပါတယ်ခုနကဘဝနေပြီးမှ 35V တွင်းလိုက်မယ်ဆိုရင်ဒီဘက်မှာ 5V တွေထွက်လာမှာဖြစ်ပါတယ်ဒီနေရာမှာတော့ကျွန်တော်တို့12V နေပြီးမှ 5V အချိန်မှာဖြစ်တဲ့တကြောင့်မလို့ဒီဘက်မှာ 12V အပေါင်းပေးလိုက်မှာဖြစ်ပါတယ် 12V အပေါင်း 12V မိုင်းနဲ့ပေးလိုက်မယ်ပေးလိုက်မယ်ဆိုရင်ဒီဘက်မှာ 5V အပေါင်းနဲ့ 5V မိုင်းနဲ့ထွက်လာမှာဖြစ်ပါတယ်အဲ့တော့ 12V နေ 5V ကိုပြောင်းဖို့အတွက်ဒီ6835 IC လေးကိုသုံးပြီးတော့မှကျွန်တော်တို့ကဘူးရှော့မှာဖြစ်ပါတယ်ဒီနေရာမှာ MPM များသုံးမယ်ဆိုရင်တော့ဒီ IC ကဘူးလာတပါတယ်အားကြောင့်မလို့နောက်မှာတော့ကျွန်တော်ဟီးစင်လေးခံစားဖို့လိုပါတယ်ဒီ MPR မများဘူးဆိုရင်တော့မလိုဘူးပဲ MPR များမယ်ဆိုရင်တော့ဟီးစင်ကမရှိမဖြစ်ကိုလိုရမှာဖြစ်ပါတယ်အလီရော capacitor လေးပါဒီ capacitor လေးက100F 100 microfarad နဲ့25V ဖြစ်ပါတယ်ကျွန်တော်က12V မှာသုံးမှာဖြစ်တဲ့အတွက်မလို့25V ကိုယူချလိုက်တာဖြစ်ပါတယ်ဒီမှာ UF ကတော့တရား UF ရှိပါတယ်။ဆိုတော့ IC မှာသုံးမှာဖြစ်ပါတယ်။ stable 5V stable ထွက်တယ်ဆိုပေမဲ့လို့ပို့ပြီးတော့မှ stable ဖြစ်အောင်လို့ဒီ capacitor လေးကိုသုံးလိုက်တာဖြစ်ပါတယ်။ဒီမှာဆိုရင် UF နဲ့25V ဖြစ်ပါတယ်။ဒီမှာဆိုရင်အပေါင်းတို့လည်းရှိပါတယ်။အားရဆိုတော့ပြောတဲ့ IC လေးပါ။ IC လေးကိုကျွန်တော်တက်ပါမယ်။ဒီဘက်ကအဝင်ဒီဘက်ကအထွက်ဖြစ်ပါတယ်။ဒါကွေးဖို့ဝင်ဒါက 5V ထွက်။ခလေးကတော့ common မှာ common မိုင်းနဲ့ပါဒီဘက်ဆိုရင် plus minus plus ဖြစ်ပါတယ်။အဲတော့ capacitor ပါ။ capacitor ကိုကျွန်တော်တို့က minus နေရာမှာ minus plus နေရာမှာ plus နဲ့မှာဖြစ်ပါတယ်။ခလေးဟာက minus ဖြစ်တဲ့အတွက်ဒီ minus ကိုဒီမှာလွှတ်ထားမယ်။ကျွန်တော်အထွက်ဘက်မှာထားမှာဖြစ်ပါတယ်။ကွေးဖို့ရန်နေဝင်လာမယ်ဒီဘက်ကနေ 5V ထွက်လို့ထွက်တဲ့အခါမှာ stable လေးဖြစ်အောင်လို့ဒီမှာဆိုရင်ကျွန်တော်ကဒီကပ္ပစီတာလေးကိုတက်မှာဖြစ်ပါတယ်ကပ္ပစီတာလေးတက်လာတယ်ဆိုတော့အထောက်ပံ့မှာကပ္ပစီတာလေးတက်ရတာဖြစ်ပါတယ်ဒါကဝင်ဒါကအထက်ဒါကလည်းဟိစင်းနေပါစင်းနေမှာတက်ပါမယ်ဒါကလည်းနားလေစာကြည့်တွေ့ရတက်ပါမယ်ဒီဆက်ကြည့်မှာတော့ဒီကလေး MPR များခဲ့မယ်ဆိုရင်တော့ဒီကောင်က IC ရဲ့တရားဘုံပုံမှာဖြစ်ပါတယ်။ဒီ MPR မများလို့ဆိုတော့ IC လောက်မပူပါဘူး။ဆိုရင်ဒါကဒီတက်မှာဖြစ်ပါတယ်။ဒီဘက်ကဒီအပေါင်းမှာခလေးကကွန်မွန်နုတ်ဖြစ်ပါတယ်။ကွန်မွန်နုတ်တော့ဘာလို့ဒီတက်ပါမလဲ။ဒါကတွဲဖို့အပေါင်းတွဲဖို့အနှုတ်ဒီပါလေဒါက USB အမှားကောင်းမှာမကောင်းတော့ဘူးကဒီညမှာတစ်ခုပြောချင်တာကကျွန်တော်ကဒါက USB ကနေအသုံးပြုလို့ရအောင်ပါဒါပေမဲ့ဖုန်းအသွင်းမယ်ဆိုရင်တော့တိတ်အဆင်မပြေပါဘူးဖုန်းအသွင်းမယ်ဆိုရင် USB stable ဖြစ်ခဲ့ဘူးတစ်ခုခုဒီ circuit ကလေးကတစ်ခု error ဖြစ်ခဲ့မယ်ဆိုရင်တော့အဲ့ဒါတို့ဖုန်းပစ္စည်းသွားနိုင်ပါလေအဲ့ဒါဆိုတော့ဒီမှာအပွဲကားတွေဘာမှမပါပါဘူးအဲကြောင့်မလို့ဒါတွဲဖို့ကနေပြီးတော့5V ချိန်တာပဲပြတာဖြစ်ပါတယ်အပွဲကားမှာပါလေတကယ်မလို့ဖုန်းအသွင်းမယ်ဆိုရင်
ဖုံးဖို့အနည်းနဲ့များတော့ထည့်နေပါတယ်အဲတော့ရေးပေါ်ချင်းကြီးပါသုံးရတာမျိုးဆိုဒီမျိုးပါအဲဒီမှာဆင်းပြေးပါမယ်ဒါဆိုတာအပေါင်းကြီးကနီးအနှုတ်ကြီးကဟုတ်ပါအဲတော့အပေါင်းကြီးကဒီမှာ5ဖို့ထားပါခင်ဗျာဆုံးဆုံးမအနှုတ်ကတော့ဒီကစနာဖုံးကြီးခေါင်းကြီးဒီမှာဆက်ပြီးတော့တက်လိုက်ပါမယ်ရပါပြီ။ဒါဆိုရင်ဒါကအထွတ်ဒါကအောင်ပြန်ပါ။အဲတော့တွဲဖို့ဝင်ပါဖြစ်ပြီးမှဒီဘက်ကတော့5ဖို့ထားပါဖြစ်ပါတယ်။ဒါက stable ဖြစ်အောင်ပူပြီးမှ stable ဖြစ်သွားအောင်လို့ကျွန်တော် capacitor လေးတက်ထားတာဖြစ်ပါတယ်။ဒါမှလို့အကွယ်ကပစ္စည်းလုံးဝမပါပါဘူး။ဒီလို voltage တွေများခဲ့တာမျိုး ampere များခဲ့တာမျိုးတွေအကွယ်ကလုံးဝမပါတဲ့အတွက်ဒီကောင်းတဲ့ပုံအားတင်မှုတော့သိမသိတော့လာပါဘူး။ကျွန်တော်တို့ circuit လေးဆင်းပြီးသွားပြီ။လုံးလုံးမလုံးဆက်ကြည့်အောင်ပါ။ဒါကတွဲဖို့ဘယ်လိုပါစီမဘယ်လိုပါစီနဲ့တော့အဲဘူပြန်မှာဖြစ်ပါလိမ့်အဲ့တော့ဆီဝါလုပ်တဲ့စာကြည့်လေးပါဆိုရင်အပေါင်းမှာပေါင်းကိုအပေါင်းဝင်ထည့်လိုက်ပါမယ်ဒါတွဲဘူးဝင်ချင်မှာဖြစ်ပါလိမ့်ဆေးဘူးထည့်လိုက်ပါပြီဘာတော့ခလုတ်လေးတက်ထားပြီဆက်ဖလုတ်ထည့်လိုက်မယ်ဒါဆိုဒီကောင်ကတော့အန်ဒီယန်နဲ့တော့ကြောင့်မလို့တိတ်မပူပါဘူးအားပေးလို့ပူပါဘူးဒါဆိုရင်ဒါဆက်ပြီးတော့ဒါဆိုရင်ဒီဘက်ကအပေါင်းနှုတ်မှာဆိုရင်တွဲဖို့ဝင်ပါတယ်တွဲဖို့ဝင်ပြတယ်အထွက်ကဘလောက်ထွက်လဲကြည့်မယ်ဆိုရင်ဟုတ်ကဲ့5ဖို့5ဖို့ထွက်ပါတယ်5ဖို့ပြီးထွက်လာဖြစ်ပါတယ်ပစိဘထွက်လာကြဒီကောင်ကိုဖုံးသွားပြီးနေပြန်ရပါတယ်ဒါပေမဲ့ sensitive ဖြစ်တဲ့ဒါကတော့ဖုံးပြီဆိုရင်တော့တက်ပြီးတော့မတုံးနိုင်ပါဘူးအဲ့တော့ကျွန်တော်ဖုန်းအဆန်းတွင်ကြမှာဖြစ်ပါတယ်။အလိုအပ်ခုဆိုရင်လုံးဝမတွင်နိုင်ပါဘူးဗျာ။အားဝင်ပါလေ။အဲ့တော့ 5V stay ပဲအားဝင်နေတာဖြစ်ပါတယ်ဗျာ။ဒါကတော့မလိုအပ်ဘူးဆိုရင်လုံးဝအားဝင်နေမှာဘူး။ဒီမှာဆိုရင်ကျွန်တော်လုံးဝ protect အားမကာဝေးရတာမရှိပါဘူး။ဒါကြောင့်မလို့ပါကိုယ်ဆိုရင်တော့ကျွန်တော်တွဲဘူးကနေပြီးတော့မှ5ဘူးကိုချိန်ပြီးတဲ့ circuit လေးရပါပြီ circuit မှာဆိုရင်ဒီမှာ IC 8335ရဲ့ဒီမှာ capacitor 100F နဲ့25ဘူး capacitor ရဲ့ဒါပါပဲဒါကလေးကိုတွဲပြီးတော့မှ level 5ဘူးတွဲဘူးကနေပြီးတော့မှ5ဘူးချိန်နေရပါတယ်တကယ်တော့တွဲဘူးမဟုတ်နဲ့အဲ14ဘူး25ဘူး24ဘူးအဲဒါ35ဘူးအထိကို5ဘူးအထိချိန်နေရမှာဖြစ်ပါတယ်ရန်လူကြီးကမှရန်လေယူရှင်ပါလေဒီဗီလေးကိုကြည့်ပြီးတော့ဂျင်းနဲ့နှိမ့်သက်ကြလိမ့်မယ်လို့ထင်ပါတယ်တကယ်လို့နှိမ့်သက်ခဲ့တယ်ဆိုတော့ likely ပြီးခဲ့ပါအောင်ညတကယ်လို့မနှိမ့်သက်ခဲ့ဘူးဆိုရင်တော့ unlikely ပြီးခဲ့ဖို့မမေ့ပါနဲ့နော်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်နောက်လာမယ့်ဗီဒီယိုမှာပြန်တွေ့ကြမှာဗျ